မင်္ဂလာပါ Northern City ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ဒီ Photoshop CD sticker ဘယ်လိုလုပ်တယ်လဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်ဒီလေ့ကျင့်ခန်းလေးကိုမစခင်မှာကျွန်တော်တို့ရဲ့ channel ကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်နောက်ပြီး like and share လုပ်ပေးဖို့လည်းထပ်မံတောင်းဆိုချင်ပါတယ်ကျွန်တော်တို့ CD cover design လုပ်တော့မယ်ဆိုရင်ကျွန်တော်တို့ယူရမယ့်အတိုင်းအတာက4.7 ပတ်လဲပါနော် CD ရဲ့အရွယ်အစားပြီးတော့ဒီမှာကျတော့300ယူလိုက်နော်ဆိုတော့ inches နဲ့ယူရမယ်နော်လက်မနဲ့ယူရမယ် 4.7 ဆိုတော့ဒီမှာကျွန်တော်က CD cover လို့ရေးလိုက်နော်ဆိုတော့RGB နဲ့ပဲတွားရအောင်ဆိုတော့ okay ဆိုရင်ဒီလို၄တော့ student ပုံလေးရမယ် so number 1ကတို့ဒီမှာ over နော်ဝါလုံးပုံလေးကျွန်တော်ဆွဲလိုက်မယ် color တစ်ချက်ဖြည့်လိုက်မလားဘာအရောင်ဖြစ်သုံးပါမယ်ဒီ circle ကတော့ CD ရဲ့ cover ရဲ့အရွယ်အစားလေးပါကျွန်တော်တို့ဒါကိုသုံးမှာတော့မဟုတ်ဘူး mask လုပ်ဖို့ဖြစ်ပါတယ်ဆိုတော့ပုံကတော့ကိုနှစ်သက်တဲ့ပုံပေါ့နော်ဆိုတော့ပုံခုပေါ့ကိုနှစ်သက်တဲ့ပုံဘာပုံပြရတယ်ကျွန်တော်တို့ဒီမှာ Bon Jovi နော်ဖွဲ့ရ Bon Jovi ရဲ့ပုံကိုထည့်လိုက်မယ်ဆိုတော့ဒီလေ့ကျင့်ခန်းမလုပ်ခင်မှာကျွန်တော်တို့အခြေခံ tools တွေဖြစ်တယ်နော် basic tools တွေကိုလေ့ကျင့်ဖို့တိုက်တွန်းပါရစေဒီလိုဒီအခြေခံ tool တွေဖြစ်တဲ့ selection tool eraser tool တွေ masking တွေမလုပ်သေးတဲ့လူတွေကတော့ကျွန်တော်ပြောတာတွေကိုနားလည်ဖို့အတွက်နည်းနည်းအခက်အခဲရှိပါလိမ့်မယ်ဒါကြောင့်အဲ့ဒီအခြေခံမလို့ရသေးတဲ့လူတွေအတွက်မဟုတ်ပါဘူးအခြေခံ tools တွေ practice လုပ်ပြီးတဲ့လူတွေအတွက်တာလင်းပို့ပြီးတော့ထိထိရောက်ရောက်ဒီလာနိုင်မှာဖြစ်ပါတယ်ဆိုတော့အခုဒီ Bon Jovi ဆိုတဲ့ဟာကို right click လုပ်ပြီး rasterize လုပ်လို့နော်ဒီပုံကိုဒီ shape ရဲ့အောက်ကိုထားလိုက်မယ်ပြီးရင် alter ဖိပါ alter ဖိပြီးပါလို့မလဲဒီကြားထဲမှာဒီပုံလေးထွက်လာရင်ခောက်ချလိုက်ပါ alter ဖိထားရမှာနော် mouse ရိုးရိုး mouse click ခောက်ချလိုက်လို့ရှိရင် mask ဖြစ်သွားပါမယ် error sheet okay ဒါဆိုရင်ပုံကအပေါ်မှာထားမယ်နော်ပြီးတော့ဒီ shape ကအောက်မှာထားမယ်ပြီးကြားထဲမှာခောက်ချလိုက် mask ဖြစ်သွားဆိုတော့ဒီလိုအနေထားမှာဒီနှစ်ခုစလုံး select ပေးပြီးတော့ control E ဒါနဲ့ချလိုက်ဟုတ်ပြီနော်ဆိုရင်ကျွန်တော်တို့ဒီ color မှာအပေါက်ဖောက်ရမယ်ဒီမှာမြင်ရတဲ့အတိုင်းပဲနော်ဒါတူရဲ့ပဟိုဆုံးမှဖြစ်ပါတယ်ဆိုကျွန်တော်တို့ဒီမှာယူတဲ့ခါမှာနော်ယူတဲ့ခါမှာဒီတစ်ခေါက်ကနော် fix size ကိုယူရအောင်နော်ဆိုတော့ကျွန်တော်တို့ယူရမှာက 0.6 in လို့ရေးပါနော် inches ဒီကောင်ကလည်း 0.6 in inches so okay so 0.6 ယူလိုက်တဲ့အခါမှာ okay ဟုတ်ပြီနော်ဆိုတော့ဒီစင်တာလေးကိုရမှာဖြစ်ပါဆိုရင်ကျွန်တော်ကဘာလုပ်လိုက်မလဲစင်တာကိုချိန်ပြီးတော့ဖြတ်ချလိုက်မယ်ဆိုဒီမှာအပေါက်လေးချက်တာဆိုတော့နောက်တစ်ခုက1 inches စီပြန်ယူလိုက်ဟုတ်ပြီနော်1 inches ကန်ခေါက်လိုက်မယ်ဒါဆိုရင်ဒီလိုပုံလေးရဆိုအဲ့ဒါကိုတော့ဟိုမလုပ်တော့ဘူးနော်ဆိုအဲ့ဒီမှာကokay now control no X control V copy and paste လုပ်လိုက်မယ် or cut နော် control X control C control V လည်းရပါတယ်နော်ဒီမှာ stroke နည်းနည်းလေးထည့်လိုက်မယ် stroke ကအဖြူရောင်ထည့်လို့ပိုအဆင်ပြေမယ်ဟုတ်ပြီနော်ဆိုတော့ CD အကြောင်းလေးလို့ဖြစ်သွားတယ်ဒါဆိုရင်အခုကျွန်တော်တို့ sticker ကဏ္ဍကတော့ဒီလောက်ဆိုရင်အဆင်ပြေတော့เนาะ emboss ထည့်ခြင်းလည်းရတယ်မထည့်ခြင်းလည်းရတယ်ဆိုတော့
ဒီအတိုင်းတာ measurement အပိုင်းကတော့အဲ့လောက်ပါဒီမှာကိုရေးချင်တဲ့စာတွေအများကြီးရေးလို့ရတယ်ကိုနော်ဆိုတော့ anchovy anchovy stroke နဲ့မြင်သာစေမဲ့ကာလာလေးတွေထည့်ကြတယ်ချင်းနာမည်လေးဒါမှမဟုတ်ကိုကြိုက်တဲ့နော် sponsor logo တွေဒီမှာထည့်လို့ရပါတယ်ဆိုတော့ DVD ပုံလေးကိုတားရအောင်နော် DVD ပုံလေးကိုရအောင်DVD icon နော် DVD ပုံလေးကိုဆိုဒါလေးကိုယူလိုက်နော် Windows R snipping tool ယူမယ်ဒီထဲကကိုနှစ်တက်နော်ဒါလေးကို snipping tool နဲ့ယူလိုက်ရအောင်လိုက်နော် copy paste हम लोग रहा वो oops okay stroke itu Queen album namanya Living on a Prayer RAYE lùm lạo nữa lùm lao rồi thì của nên là xoay chị okay living on a prayer okay so
So the ellipse လေးကိုဖယ်ရှားလိုက်နော် Living on a Prayer ဒီရဲ့ album နာမည် stroke ထည့်ခြင်းရတယ်ကြိုက်ရင်ထည့်ပါမကြိုက်ရင်လည်းမထည့်ပါ Okay ဆိုရင်ကျွန်တော်တို့ shapes တွေမှာပါရှိအောင်ကြည့် prayer icon တိုင်းရအောင်နော် prayer iconဒီပုံကို opacity နည်းနည်းလျှော့လိုက်နော် Okay ဒါဆိုနည်းနည်းတော့ထင်သာမြင်သာရှိပါတယ် ရပြီတဲ့နော်ကျွန်တော်တို့ဒီမှာကျန်တဲ့ studio တို့ studio တို့ music production company ချာ information တွေ โ
okay နော်ကျွန်တော်တို့ဒီလေ့ကျင့်ခန်းပြင်ချက်နဲ့ connected တဲ့နော် CD cover design တွေကိုလည်းအမျိုးမျိုး practice လုပ်ဖို့တိုက်တွန်းချင်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲနားမလဲတော့ရှိရင်တော့ကျွန်တော်တို့ comments box မှာမိကုန်းနေရေးခဲ့လို့ရပါတယ်နားလဲတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ပေးဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာဆက်ပြီးတွေ့ရအောင်နော်